ဒီနေ့စစ်ပွဲဟာတမိုင်းတလျှောက်ကြောင်းမဲ့ဖွဲ့ကောင်းတဲ့စစ်ပွဲဖြစ်ခဲ့ပြီးအဲဒီစစ်ပွဲကလည်းအတွင်မိတ်ဆွေတို့မယုံကြည်နိုင်တဲ့အဖြစ်အပျက်တွေလည်းဖြစ်ပွားခဲ့ပါတယ်။ဒီနေ့စစ်ပွဲအတွင်အချို့အမေရိကန်စစ်သားတွေဟာသူတို့ရဲ့အရာရှိကိုကဲရေးမှုများကိုလက်စားပြီးလောက်ချန်တက်ဖြတ်ရန်ကြိုးပမ်းခဲ့ကြကြောင်းသိခဲ့ရပါတယ်။စစ်ပွဲရဲ့အဲဒီမောင်မိုက်နေတဲ့အခန်းကြီးကိုမေးပြောက်ခဲ့ရတယ်လို့ဗီယက်နမ်စစ်ပြန်တဲ့အစာရေးဆရာဟာမီတန်ဂီရိုဂလိုရီယာဆိုပါတယ်။ကျိုးပန်းမှုများဟာဘလောက်တောင်ရိုးရှင်းပြီးရက်ဆက်ကြမ်းကြုတ်တယ်လဲဆိုရင်အိပ်ပျော့နေတဲ့အရာရှိတဦးရဲ့တဲတဲကိုအစိမ့်စိမ့်အမော်မော်ဖြစ်စေမဲ့လက်ပစ်ဘုတ်တလုံးကိုပစ်ချခဲ့တာဖြစ်ပြီးတီအိုရီအရပေါက်ကွဲမှုကြောင့်လူကိုတေဆုံးစီရုံတမကဘုတ်ပစ်ခဲ့သူထံကိုပြန်တက်ရောက်လာနိုင်တဲ့အထောက်ထားဥပမာလက်ပွေရများတွေပါမကြမ်းပျက်စီးသွားစေခဲ့တာကြောင့်ဖြစ်ပါတယ်။အဲလိုကျိုးပန်းမှုမျိုးရှေ့ရထက်မနက်ဖြစ်ပွားခဲ့ပြီးတော့တေဆုံးသူ86ဦးနဲ့ဒဏ်ရာရခဲ့သူ900ခန့်ရှိခဲ့တယ်လို့သိရပါတယ်။တမိုင်းပညာရှင်များကအမှန်တကယ်ကိတ်ကနန်းများကပုံမှန်မြင်မှနိုင်တယ်လို့ယူဆခဲ့ကြပြီးအရာရှိတဦးစီကံပိုင်းဆိုင်ရာဆောင်ရွက်တဲ့အခါမှာမလိုအပ်ဘဲသူ့ရဲဘော်များရဲ့အသက်အန္တရာယ်ကြာရောက်စေခဲ့တဲ့ပြစ်မှုမျိုးအတွက်ပြစ်မှတ်ထားခံရနိုင်ကြောင်းတမိုင်းပညာရှင်များကသုံးသပ်ခဲ့ကြတာဖြစ်ပါတယ်။အထူးအရာရှိများကသူတို့ကိုကာကွယ်ရန်အတွက်ပြင်းထန်တဲ့ဆောင်ရွက်မှုတွေကိုပြုလုပ်ခဲ့ကြပါတယ်။ဘူမူကိုလင်ပါဝဲဟာတနေရာထဲမှာ9ဆက်တိုက်အိတ်ခက်ဖူးပြီးတော့အထက်လွတ်တော်ကိုစလေလောင်ရိုင်းမိုးဟာလည်းသူ့ရဲ့တဲကိုတဲအိတ်တွေတက်ဆင်ထားခဲ့ပါတယ်။သူ့ကိုစစ်သားတယောက်ကတင်းနှဲနဲ့ပြစ်တတ်မယ်ဆိုတဲ့ကောလာဟလအကြောင်းရဲတပ်သားတွေကြောင့်ကြားနေရပြီးပြောဆိုနေတဲ့စစ်သားကပထမတက်ချက်ကိုပြစ်တတ်ခဲ့ပြီးသူ့အပြစ်မခံရခင်မှာဖမ်းမိသွားခဲ့တာကြောင့်သူ့ကိုပြင်းမဲ့အခြေအနေကနေလွဲချော်သွားခဲ့တာဖြစ်ပါတယ်စစ်ပွဲမှာမင်းကြောင်းရဲ့အများကြီးရှိတာကြောင့်တခါတရံမိတ်ဆွေနဲ့ရန်သူကြားကမင်းလေးဟာလည်းမော်ဝါသွားတတ်ပါတယ်ဒီကောက်ချုပ်ဆိုရရင်တော့စစ်ပွဲအတွင်းကစစ်သားတယောက်ဖြစ်ပြီဆိုရင်တော့ဘသူ့ကိုမှမယုံကြည်ပါနဲ့ဆိုတော့ကျွန်တော်အတိပေးပြောကြားချင်တာပဲဖြစ်ပါတယ်